အဲ့တော့နောက်ဆိုရင်နောက်ရှိရကုန်ဖျားဆိုတာနောက်တက်ပြန်ဆိုတာနောက်မတော်ကားဆိုတာနောက်အကုန်လုံးအမိပါပဲအဲ့တော့နောက်ဆိုရင်နေအမိဆိုတာနောက်ပါပဲနောက်ပါပဲအဲ့တော့နောက်နဲ့အမျိုးအရင်ရှိပါတယ်ဘရိုနောက်တမီးရဲ့ဝိတရာပေါ်နမအရင်ကြီးကိုအရင် အဲ့တော့ဘရိုနောက်တွေပြီးတော့နောက်ဆိုင်ပြီးကျူနောက်နေမှာတော့အစားထိုးလို့ရတယ်နောက်ဆက်ပြီးကျူဒါအရင်မျိုးရင်တောင်းဝဲဝဲမျိုးကအကြည့်တက်အစီပဲအဲ့တော့အကြည့်တက်ကိုပြီးတော့နောက်မော်ဆိုင်ရပြီအကြည့်တက်ကနောက်မော်ဆိုင်ရအဲ့တော့နောက်တော့ဘာလို့ပြလဲဆိုကျူပြီးပြီနောက်မော်ဆိုင်ရအဲ့တော့အဲ့ဒီတုံးတော့ကအမျိုးတွေပေါ့ What is it now? ဘာလို့ပြလဲနောက်မော်ဆိုင်ရအဲ့တော့နောက်ဘာလို့ပြလဲဆိုဖော်ပြဖို့လိုမယ်နိ မမဆိုတာနော်မမဆားတာတော့တော်တာလားအိတ်တာလားအဲ့တော့ဆားတာတော့အဲ့တော့ကိုပြရတဲ့ဟာကိုပတ်ခေါ်တယ်အဲ့ပတ်ကိုတော့လောက်တော့ကိုပြရတဲ့အတွက်ပတ်ကိုတိပြီးပြီးတော့တွင်းသွားတယ်အဲ့တော့ပတ်ပါနော်ပတ်ကတွင်းပြီးပြီးတော့တွင်းသွားအဲ့တော့ဗန်းနဲ့အမျိုးရှိတယ်ဗန်းနဲ့မျိုးကအဲ့တာအဲ့တော့ကဘာလုပ်တာလဲအဲ့ပတ်မော်ဒီဖိုင်ပတ်အကြည့်ရဲအဲ့တော့ကသူမြောက်သွားပြီးတော့အထုပြုတယ်မော်
conjunction of the cell in the rear view, trying to conjunction at your center to the I'm your tool. I do have to listen to a proposition. A proposition at the rear relation. Proposition about that. Sasabia. My books are out of a table that's going to go. Sasasila. She was Sasa Emily. A book is on the table. Sasabia. A book is on the table. Blue dances are on. Only about a proposition. Also, doing indigestion. Indigestion about us is present in the second emotion. It's right for your second and your emotion and feeling. You're the same account that it's the most of the popular. Looking at popular, go back. You're the popular one hour, one day, one day, one day, and then out. Don't have to go to our last around indigestion. It's present in the second emotion. Again, you're the hours and now. I don't know. What a conjunction. And my Ibaro speak to Nana to let her be our Ibaro speak at the community so young. Yeah, what I don't know, I look at you. I don't only my clearly good feeling, student as to ever now. I don't know, get some yaw.